ตาธนาปิゅเรตาธนาปิゅเรဆိုတဲ့အဓိပ္ပာယ်ကပါမယ်အခုမြတ်စွာဘုရားဟောကြားတဲ့ဗောဓိပက္ခိယတရား38ခုနှစ်ပါးမိမိတို့တဏ္ဍာမှာတိရှိအောင်အားထုတ်တာသာသနာပြုတာမိမိတို့တဏ္ဍာမှာဗောဓိပက္ခိယတရား38ခုနှစ်ပါးတိရှိအောင်အားထုတ်တယ်လို့ အခြားပုဂ္ဂိုလ်တွေရဲ့တဏ္ဍာမှာလည်းပဲဗောဓိပက္ခိယတရားတိရှိအောင်ဟောပြောပေးတယ်ဆိုတာလေသာသနာပြုတာနောက်ဆုံးသာသနာပြုတယ်ဆိုတာမြတ်စွာဘုရားရဲ့အဆုံးအမအောဝါဒတွေကိုယ်တိုင်လည်းကျင့်သုံးခြင်းအများကျင့်သုံးခွင့်ရအောင်ရှင်းလင်းဟောပြောခြင်းဆိုတဲ့ဒီနှမျိုးဟာတကယ်သာသနာပြုတယ်လို့ပြော ဖျားတဲတာကြောင်းစောက်တာရောသာသနာပြုတာမဟုတ်ဘူးလားလို့ဆိုတော့တဖက်တလားအပြင်ပြောမယ်ဆိုရင်ဒီသာသနာမြတ်စွာဘုရားရဲ့အဆုံးအမဖြစ်တဲ့ဗောဓိပက္ခိယတရား38ခုနှစ်ပါးသို့မဟုတ်မဂ္ဂင်၈ပါးသို့မဟုတ်သိက္ခာ၃ပါးတိရှိနေဖို့အတွက်အထောက်အကူဖြစ်လို့အထောက်အကူအနေနဲ့ကတော့သာသနာပြုတယ်လို့ပြောနိုင်တယ်သို့တော့အနှစ်သာရမဟုတ်ဘူး အနှစ်သာရဆိုဒီမှာမြတ်စွာဘုရားဟောတဲ့ဒီဗောဓိပက္ခိယတရား38ခုနှစ်ပါးသို့မဟုတ်မဂ္ဂင်၈ပါးသို့မဟုတ်သီလသမာဓိပညာလို့ဆိုတဲ့သိက္ခာ၃ပါးအဲ့ဒီ၃ပါးဟာလောကကြီးကနေပျောက်ကွယ်မသွားအောင်လူတွေရဲ့နှလုံးသားထဲမှာရှိနေအောင်မိမိကိုယ်တိုင်ရဲ့နှလုံးသားမှာရှိနေအောင်အများပုဂ္ဂိုလ်တွေရဲ့နှလုံးသားထဲမှာတည်ရှိနေအောင် ကျိုးစားအားထုတ်တာတကယ်သာသနာပြုလို့ဒီလိုပြောရမှာပေါ့အဲ့ဒါကြောင့်မို့လို့သာသနာပြုဆိုတဲ့နေရာမှာကိုယ်တိုင်ရောဗောဓိပက္ခိယတရား38ခုနှစ်ပါးကိုသိရှိနားလည်ပြီလားသို့မဟုတ်ကိုယ်တိုင်ရောဘယ်အတိုင်းထားထိအောင်ကျင့်သုံးပြီးပြီလဲဆိုတဲ့ပုံမှာမူတည်တယ်လို့ဒီလိုပြော